Ladies and gentlemen, guys and call. My name is Swan Fagulu and I'm from Santiago.org. Thing that I miss you, John Session, John Timbi, no? I don't know. Project who miss you, T Sala, T Sala is a John Gibbash, he is your CMP, CR Composer, create PR. PR, JECD project. Projects of your general preferred, PIF, preferred, DIST, DIX, and IV, and Lava, Lava. Pinja project name, GM, Lupi, GM. Can I open to me? Good project is out, no? Can I yet have? General, my project could dissolve UI. A project could dissolve UI, so project name, GM, Lupi, and a little set of charges. She had a child, I don't know, project with a chat lamp. GM so we to share you open at the channel open okay GM and I'm allowed to change GM or long project to go to your own project to do have a job setting child I miss you to have your oh GM so GM so we to change again to do them now go custom to me panty let now အဲ့တော့ကျွန်တော်ခုဒီလာဝဲဆက်ရှင်နေအကြောင်းလေ့လာအောင်ပါအဲ့တော့မိတ်ဆွေတို့ကျွန်တော်တစ်ခုပြောမယ်နောက်ပိုင်းလည်းကျွန်တော်ဒီဆက်ရှင်နေအကြောင်းပြပါပြီးအသေးသေးပြောအောင်ပါမဟုတ်တော့ဘူးเนาะဒီတဲ့ကကျွန်တော်လာဝဲရဲ့ဒီ document ကို walk through ပေါ့ဗျာเนาะမိတ်ဆွေတို့ကျွန်တော်အတူတွဲပြီးတော့လုပ်ပုံပိုင်းတော့နေရှောက်ပြရမျိုးပြောအောင်မဟုတ်ဘူးကဲလို့ခက်ခဲရှိရင်မိတ်ဆွေတို့ဟိုလာဝဲန
ါပဲပေါ့ဗောဗျာเนาะအဲ့တော့အဲ့ဟာကိုဝယ်ရောမိတ်ဆွေတို့ register လောက်ထားလိုက်ပြီမလောက်ထားရင်လည်းလောက်လိုက်ဗောလောက်ပြီးတော့ကျွန်တော်တို့မှာ email တစ်ချက်တင်ပြီးတော့မှာလိပ်စာတစ်ချက်ဟိုမိတ်ဆွေမေးခြင်းတစ်ချက်တင်ပြီးတော့ send လောက်လိုက်ကျွန်တော်တို့ site ကဒါအလုပ်ဖြစ်အောင်မလောက်ထားရတဲ့အလှမစင်ရတဲ့တော့မှာအလှစင်ပါเนาะအဲ့တော့ဘယ်လိုလုပ်ရမလဲဆိုတည်ပြီးเนาะဒီတောင်းဆိုခြင်းတွေမှာတစ်ချက်နှိပ်လိုက်နှိပ်ပြီးတော့တောင်းဆိုခြင်းတစ်ချက်ကိုမိတ်ဆွေ email ရဲ့ device စာရဲ့ဗောရည်ရည်လက်တော့ဆိုရလိုက်နော်โอเคအဲ့တော့ Laravel session တွေကိုကျွန်တော်လေ့လာမယ်ဆို session တွေအများကြီးပဲ configure လုပ်နိုင်တဲ့ session အများကြီးပဲအဲ့တော့ configure session တော့ php ကိုတစ်ချက်ကြည့်လို့ရတယ်ကျွန်တော်တို့ချက်သွားကြည့်အောင်မှာ configure session တော့ php ဒီမှာ session driver ကိုမိတ်ဆွေတို့မိတ်ဆက်ပေးထားလိုက်မယ်နော် session driver တွေ file driver ရှိနော် lifetime session တခုဘယ်လောက်ကြာကြာနေမလဲဆိုတော့120 minute လို့ပါတော့နော် okay အဲ့ရှိရကျွန်တော် file session ရှိရ cookie session ရှိရ database session ရှိတယ် memory cache session ရှိလို့ redis session ရှိရနော် array session ရှိတယ်အဲ့တော့ session ကိုကျွန်တော်က session driver ကိုဘယ်လို setup လုပ်မလဲအဲ့ဒါကျွန်တော်တို့လုပ်ထင်မလို့ရော redis ဒါပေမဲ့နောက်ပိုင်းမိတ်ဆွေတို့ကျွန်တော် file နဲ့ပတ်သက်ပြီးအလုပ်လုပ်ပြရရှိနေရှိလိမ့်မယ် online မှာကျွန်တော်နောက်ပိုင်းညာ laravel အတွက်ဆို support ပေးရခါမှာရှိမှာပါသိကြအဲ့တော့ကိုကျွန်တော်နံပါတ်1လေ့လာမှာကျွန်တော်global session ဟဲ့ပါတယ်နော်အဲ့တော့မလေ့လာမှာတော့ retrieving session နဲ့ retrieve မလုပ်ခင်ကျွန်တော် add in လုပ်ရမှာနော်အဲ့တော့ session ကိုတော့ကျွန်တော်တို့တဲ့ဘယ်လို store လုပ်မလဲ okay နော်နံပါတ်1ကကျွန်တော် post ဆိုရင်ပဲ variable တုံးလို့ရတယ်နော် session ရဲ့ post ဆိုရင် variable ပဲတုံးပြီးတော့လောက်တာဖို့ session မှာ global session ဟဲ့ပါကိုတုံးပြီးတော့ဒီ session မှာ key နဲ့ value ဆိုပြီးတန်ဖိုးထည့်လို့ရတယ်အဲ့တော့ရှင်းအောင်လို့ကျွန်တော်နည်းနည်းမှာ project ကို style ကြအောင်လည်းချပြမယ်ဥပမာကျွန်တော်တို့ကဟဲ့ဒီ route မှာတော့မှာကျွန်တော် session ရဲ့ home ကိုတော့တည်ဆောင်မယ်။welcome ပေါ့ဗျာ welcome dominant sc home ကိုချက်သွားလိုက်မလားကျွန်တော်။ဦးပြီးရင်ကျွန်တော်ဒီလိုလုပ်လိုက်မယ်ဗျာနော်။ပြင်းဆောင်ရလာရင်ကျွန်တော် controller တစ်ခုတည်ဆောင်လိုက်မယ် sc ssi 1 session c1 dir ya controller ရဲ့ home ကိုပြီးလို့ပြောလိုက်မလား။အဲ session controller ရဲ့ index ကိုပြီးလို့ပြောမယ် home ကိုပြီးလို့ပြော index ကိုပြီးလို့အဲ့တော့ session controller မရှိရင်ကျွန်တော်တို့မှာ controller တည်ဆောင်လိုက် php artisan make c1 dir area controllerSCSSI1 session C1 DRO LIE controller ကဲအဲ့ controller တခုရပါတယ်ကျွန်တော်ကအဲ့ controller တော့ကျင် app ထဲက HTTP တွေက controller တွေက session controller နော်ဒီမှာလာပြီးတော့ BBIC public FUSC DRO session index ပေါ့function ရေးရမှာမဟုတ်ဘူးအရောက်မပြောင်းအောင်အဲ့ဒါလေးတစ်ချက်တိထား function နော်ကဲအဲ့တော့ကျွန်တော်ကဘယ်ကိုညွှန်ခိုင်းတာအောင် session index ကိုညွှန်ခိုင်းတာအမြင်ဆုံးခိုင်း session index ကတော့ID view are return ဆိုပြီးတော့ view ဆိုပြီးတော့ကျွန်တော် home ပြီးလိမ့်မယ်เนาะအဲ့တော့ home ဆိုရယ် view ရှိတာကျွန်တော်တို့မှာ home ဆိုရယ် view မရှိသေးဘူး resource တွေ view မှာတစ်ချက်တော့ကျဲအဲ့တော့ကျွန်တော် home view ဒီမှာလာတိဆောက်ပြီးလဲ right click ထောက်ပြီးတော့ new php file ပြီးရင်ကျွန်တော် home.pnd.php ပြီးတဲ့မှာကျွန်တော်ကဘာလုပ်မလဲဆိုတော့ဘာလုပ်မလဲဆိုတော့ကျွန်တော်တို့ html csv file တွေထည့်ရမှာကျွန်တော်မထည့်ကျွန်တော်မထည့်ကျွန်တော်ဒီမှာတစ်ချက်ပဲ html file ဆိုပြီးတော့ html file ဆိုပြီးတော့တက်ခုံလာနော်အ
ခဏကြာရင်ကျွန်တော်အဲ့ဒီ CA ဟိုဥစားပါတစ်ချက်ပြောပြရမယ်ဒီနေ့နောက်တင်ရင်လာကြဟို sales file နဲ့ချိန်တယ်နီးနော်အဲ့ဒီမှာကျွန်တော်တို့ဘာမှမပြဘဲနဲ့တော့ work habit တစ်ချက်ပြထားတယ်နော် work habit w e l c u m e work habit အမေရှင်မှာတော့ကြည့်တယ်လာပြီးဟုတ်ဘယ်ကောင်ပြလဲနော်အဲ့နံပါတ်1ကကျွန်တော်တို့က session တွေဘယ်လိုဆက်ဟိုတိမ်းမလဲဆိုတော့ session မှာ data ဘယ်လိုတိမ်းမလဲဆိုတာတစ်ချက်ကြည့်အောင်အဲ့တော့ကျွန်တော်က get ဆိုပြီးတော့နံပါတ်1ကကျွန်တော်ဘာလို့ကြည့်မှာချက်ကြည့်လိုက်ပါပုတ်နော်အဲ့တော့ get ဆိုတော့ assign ga single assign ga single set sub single လို့ပြောရမယ် city set assign ga single single data ကို single session ကိုသိချင်တယ်ဆိုရင် single DRO DRO အဲ့ရအမေဆိုတော့ပေါ့မဟုတ်ဘူးကျွန်တော်အဲ့မှာ set assign single single လို့ပြောလိုက်မယ်ပြီးရင်လက်တွေ့ပြရမယ်အဲ့ set single ဆို function တော့ဖန်တီးလိုက်မယ် session ကိုထူတာပါနော် public function set session ဟိုလာပြီးတော့ request တစ်ခုခေါ်ထားလိုက်မယ်ဒီက session ရဲ့ request နဲ့တွဲပြီးလုပ်လို့ပါနေနော် request ဆိုပြီးတော့ဘင်းကျွန်တော်မှာအဲ့ဒီ requests ကမှာတစင်းကျွန်တော်က session ကိုလမ်းခေါ်မယ်တမလား session ကိုလမ်းခေါ်ပြီးအဲ့ဒီ session မှာကျွန်တော်က put pop ဆိုပြီးတော့ pop method ကိုသုံးပြီးတော့ pop က facet လား facet တော့ဒီကကျွန်တော်အဆုံးအမတွေမှာ session ကိုယူလိုက်တော့ make sure တွေ့မလား ci session store full method ဒီကတော့ချက်ချင်းကြည့်အောင် session store တော့ပြီးရင်ကျွန်တော် put pop pop မှာကျွန်တော်တန်ဖိုးနှစ်ခုပေးလို့ရတယ်ဒီမှာတစ်ချက်ပြောတာနော်ပုံမှန်တန်ဖိုးနှစ်ခုပေးလို့ရတယ်ဆို session store မှာ key ရဲ့ value ပဲပေးလို့ရတယ်အခုကျွန်တော် key နဲ့ value ပေးကြည့်မယ်เนาะ key ကကျွန်တော် name လို့ပြောလိုက်မယ် value ကိုကြတော့ကျွန်တော်က w ရဲ့ f ရဲ့ key 1ရဲ့ wifi ကိုလို့ပြောလိုက်ဟုတ်ပြီနော်အဲ့တော့ဒီမှာ home ပါကျွန်တော်တစ်ချက်လောက်လာကြည့်ကြည့် home ပါတစ်ချက်လောက်လာကြည့်ကြည့်ရင်ကျွန်တော်ကလုချင်တာအများကြီးလုဖို့ခက်တာနော် okay ရပြီနော် home ပါတစ်ချက်လာကြည့်ကျွန်တော် button တစ်ခုတီးဆောက်လိုက်မယ်ကျွန်တော် a ဆိုပြီးတော့ a tab နဲ့ပြီးတော့ button ဆိုတော့ကျွန်တော်မှာလာပြီးတော့ beauty ဒီက button ဆိုပြီးတော့ button မှာကျတော့ကျွန်တော်ဘာလုပ်မလဲဆိုတော့ go get single session single se exercise session နော် get single session လို့ပြောလိုက်မယ်အဲ get single session ကိုပြည့်တက်ခေါ်လို့ဆိုရင်ကျွန်တော်ဒီ set single ဆိုတဲ့ link ကိုပို့ခိုင်းလိုက်မယ်ဟုတ်ပြီနော်အဲ့မှာလာပြီးတော့ကျွန်တော် url ဒီမှာလာပြီးတော့ကျွန်တော် set single လို့ပို့ခိုင်းလိုက်နော်ဟုတ်ကဲ့အဲ့ဒါ home မှာကျွန်တော်တစ်ချက်ကြည့်ကြည့်မယ်ဒီမှာ button တစ်လုံးရှိရဲ့ set session နော်အဲ့ set session ကို click နှိပ်ရင်ဘယ်လိုရအောင်လဲကျွန်တော်ကဒီကနေပြီးတော့ကျွန်တော် set session controller ရဲ့ဒီ link ကိုရောက်မှာပေါ့နော်ဒီ link ကိုရောက်တော့ ਨੇ session controller ရဲ့ single ကိုပို့လိုက်မယ် single ကိုပို့ရင်မှာ wifi cooler ဆိုတဲ့ tempo set တယ်လုပ်ပေးလိုက်မယ်လုပ်ပြီးတော့ကျွန်တော် return ပြန်ပေးမယ် return ကလည်းအပေါ်တိုင်းမှာ home ကိုပဲကျွန်တော် return ပြန်ပေးမှာဒီခေါက်ကြရင်တော့ return အောင်မှာဟို data တချို့နဲ့ပေးလိုက်မယ်အဲ့ဒါဖွင့်ဆိုပြီးတော့ကျွန်တော်ဒီမှာ session တစ်ခုထည့်ရမယ် status ဆိုတဲ့ session ဒီမှာတို့ SUCC as a viewer why successfully set as a single session เนาะ single SCR session လို့ပြီးလိုက်ဟုတ်ပြီနော်အဲ့တော့ဒီဘက်ကလည်းကျွန်တော်အဲ့တံပိုးလှမ်းဖမ်းနေတယ်ဆိုဘယ်လိုဖမ်းရမလဲ if academy များ SCR session ကျွန်တော်နာမည်ပေးခဲ့ status မလားအားရှိခဲ့တယ်ဆိုရင်တော့ကျွန်တော်က and if အမှပါပြီးလိုက်အောင်နာမည်လဲဆိုတော့ပါတံမိုးဖြည့်ထုတ်မယ်ဆိုတော့ SESSI1 session မှာ status ကို share status ကိုဖြည့်ထုတ်မယ်အဲ့ဒါကြောင့်မှ refresh ပြန်လုပ်လိုက် set session ဆိုရင် session set single ရောက်သွားနော် set session ဆိုဒါမှမဟုတ်ကျွန်တော်အဖြေမထွက်လာဘူး SESSI1 session status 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 အဲ့တော့ session status status requests session controller ရဲ့အဖြေမထွက်လာအောင်တော့တစ်နှိပ်လိုက်ဒီမှာအဖြေထွက်လာမှာเนาะကျွန်တော်ညွှန်ရင်းတဲ့အတိုင်းဆိုရင်ဒါတော့ session ထဲမှာမှာ status ဆိုရယ် std ဝင်ကျွန်တော်စလုံးပေါင်းမှာလို့ဒီဘက်ကနေလာကူထည့်လိုက်မယ် return view return home ကို wait ဆိုပြီးတော့ session နဲ့ပြီးတော့အတိုင်းပြလို့မရအောင်အတိုင်းပြလို့မရရင်ကျွန်တော် return နဲ့မတော်ဘဲနဲ့ redirect redirect home เนาะredirect ဆိုပြီးတော့ပေးလို့ပြီးခိုင်းမလဲဆို home return ပြန်ပြီးခိုင်းမယ် home return ပြန်ခိုင်းဒီလိုသွားခိုင်းလိုက် pause လိုက်နော် okay အဲ့တော့မှာ reset ပြန်ချကျွန်တော် set session လို့ session successful လို့ပြရပါတယ်နော် okay အဲ့ဒါတစ်ချောင်းပေါ့ဗျာကျွန်တော်တို့တစ်ချောင်းမှာမှာကျွန်တော်ဒီအောက်မှာလာပြီး line break ခံလာအောင်ပူချင်းရှောင်းအောင်နော် refresh ပြန်လို့ကျွန်တော်က set session ဆိုရင်
session set successfully လို့ပြလိမ့်မယ်အဲ့တော့ကျွန်တော် session ရဲ့ data ကိုပြန်ထုတ်မယ်ဆိုအဓိကတင်ချင်တာတော့ဒါလေးပါပဲကျွန်တော် single session ကိုရောက်ပြီဆိုရင် set session လေးဒါလေးကိုเนาะကျွန်တော်အခုလုပ်တာများတော့မသိဘူးရှုပ်ရှုပ်နေလိမ့်မယ် require set session post ဆိုပြီး name ကိုထည့်တာအဲ့တော့ပြန်ယူခြင်းရောယူခြင်းကျွန်တော်နောက်ထပ် button တစ်ခုထည့်နေယူပေးမယ်အဲ့ဒါမှ link ကိုကျွန်တော် HR ရဲ့ဆိုနောက်ထပ် button တစ်ခုက get assigned ရဲ့ single ဆိုပြီးကျွန်တော်ပေးလိုက်မယ်အဲ့တော့ get single action ဒီကောင်ကတော့ successful actionဟုတ်ပြီနော်အဲ့ button နှလုံးဖြုတ်ရအောင်မိတ်ဆွေကြည့်လိုက် set single action နဲ့ get single action ဟာဘယ်လိုကျွန်တော်ဂျားထဲမှာဥစ္စာလာခံအောင် underscore ခံအောင် what's the problem okay link တစ်ခုအပိတ် link တစ်ခုအပိတ် link တစ်ခုအဖွင့် underscore ခံလို့ဖြစ်နေတော့ကျွန်တော်စိတ်ထဲ okay နော်အဲ့တော့ set single action ဆိုရင်ဒီမှာ single session successfully လို့ပြလိုက်မယ်အဲ့တော့ get လုပ်မယ်ကြာဘယ်ကိုရောက်မလဲ get single ကိုရောက်မယ်အဲ့တော့ get single အတွက်ကျွန်တော် brought brought တစ်ခုဖွင့်ဒီလဲမှာ rut brought get ဆိုပြီးတော့ get single အဲ့တော့ get single ဆိုတဲ့ route ကိုရ query ရလာရင် ss ssi1 session controller တွေမှာကျွန်တော် get session ကိုနှံခေါ်ပြီးလဲနော်အဲ့ get session get single ပြောတာနော် get single get session ပေါ့အဲ့တော့မှာ live public function get single ဒီကလေကျွန်တော် request တစ်ခုအရင်လဲတောင်းမယ်အပေါ်အတိုင်းပဲ request အဲ့တော့ check လို့တိဆောက်လို့ရတယ်နော် requestအဲ့မှာရလာတဲ့ demo ကိုကျွန်တော် one dollar sign name x equal to ဘယ်ရည်လဲကျွန်တော် set လုပ်ထားတဲ့ session demo ပြည်ဦးမှာအပေါ်မှာဒီဘက် button လေးကိုနှိမ့်တော့ session နဲ့မှာ demo သိမ်းတယ်ညာဘက် button ကိုနှိမ့်အဲ့သိမ်းထားတဲ့ demo ကိုယူပြီးပေါ်ပြမှာဟုတ်တယ်မလားအဲ့တော့ကျွန်တော်ကဘယ်ရည်နေလဲ request ရဲ့ session ကနေပြီးတော့ဒီတစ်ခေါက်ကျတော့ကျွန်တော်ကလှမ်းယူမှာဖြစ်တဲ့အတွက်ကြောင့် get နဲ့ယူပဲနော် get ဆိုတော့ key ပြရမယ် key နဲ့သိမ်းတော့ကျွန်တော်အပေါ်မှာသိမ်းတော့ပို့နဲ့သိမ်းတယ် key name value of wifi ကိုလာခု get နဲ့ name အဲဒီတော့ကျွန်တော်ကျွန်တော် session ထဲမှာ get method နဲ့ name ကိုလိုက်ယူလိုက်အဲဒါဆိုရင်ကျွန်တော်ကသူ့ value ဖြစ်တဲ့ wifi ကိုလောက်ပေးလိုက်မယ်အဲဒါဆိုကျွန်တော်က return ပြန်ပေးလိုက်မယ်ဒီမှာလာပြီးတော့demo ကကျတော့ကျွန်တော်က static key မဟုတ် key မှာ value ကကျတော့ plus sign name ကိုထည့်ပေးလိုက်မယ်နော်အဲဒါဆိုကျွန်တော်ဒီလိုလုပ်လို့ရတယ်ဒီမှာ refresh ပြန်လုပ်လိုက် set session ပြီးရင် get session ညာ wifi ကိုလောက်ပြလိုက်မယ် set session get session ဆို wifi ကိုလောက်ပြလိုက်မယ်အဲ name မှာကျွန်တော်က wifi ကိုလောက်မထားဘဲနဲ့ pip ရ key ပါ fiber ကိုလောက်ပြောင်းလိုက်အော်ဒီမှာ hard research ဖြစ်တာပဲပြီးရင်ကျွန်တော် set session ပြီးရင် get session လုပ်လိုက်ပိုက်ပါကူတော့ပြလိမ့်မယ်နော်အဲ့တော့ set နဲ့ quant နဲ့ quant ဟာချက်ကိုကျွန်တော်တစ်ချက်ပြောပြရအောင်နော်set တင်လုပ်မယ်ဆိုရင်ကျွန်တော် put method သုံးတယ်ပြီးရင် get ဆိုရင် get လို့သုံးပါတယ်နော်အဲ့ဒါဒါတစ်ခုစီ session တစ်ခုစီကိုရယူတာပေါ့ပြီးတော့ကျွန်တော်အဲ့ session ရှိနေပြီးတဲ့ session ကိုကျွန်တော်ဖြတ်ပြမယ်အဲ့တော့ဖြတ်တဲ့နေကိုကျွန်တော်အခုတင်ပေးမယ်ရှိတဲ့ session ပေါ့အခုဒါဆိုကျွန်တော်ကကျောင်းမသိပေမဲ့ session ထဲမှာတန်ဖိုးရှိနေအဲ့တော့ရှိတဲ့တန်ဖိုးကဒီအခုကျွန်တော်တို့ကြည်တာပေါ့ဒီမှာ fiber cooler တစ်ခုပဲမိတ်ဆွေတို့ရှိရလို့ထင်နေလိမ့်မယ်တုံးမသတ်မှတ်ထားတဲ့ session တွေလည်းတန်ဖိုးတွေအားလုံးရှိတယ်အဲ့ဒါကိုကျွန်တော်တစ်ချက်ပြရမယ် router get ဆိုပြီးတော့ဒီလိုပြလိုက်မယ်ကျွန်တော်ဘယ်လိုပြရင်ပူလွယ်မလဲဆိုတော့ index ကိုခေါ်ထားရမှာကျွန်တော် forward slash ဆိုရင် index ကိုခေါ်ထားအဲ့ index မှာကျွန်တော် ECH ကိုအကူဆိုပြီး dollar sign s request ထဲက sorry index မှာလည်းကျွန်တော် request တစ်ခုယူလိုက် request dollar sign request ဒီဆောက်လိုက်တာနော်အဲ့တော့ dollar sign request ထဲကရလာတဲ့ကျွန်တော် session တွေမှာရှိမြတ်တန်ဖိုးအားလုံးပေးလို့ကျွန်တော်ပြောလိုက်မယ်နော်ဘုံပြန်ရအောင်အခုကျွန်တော်ဒီမှာ refresh ပြန်လုပ်မယ် array ရေနော် array ကိုဖြည့်ထုတ်လို့မရတော့တိုင်ရအဲ့တော့ကျွန်တော်က array ကိုဖြည့်ထုတ်မရရအောင်ထုတ်မယ်ဆိုကြည် json encode ပေါ့နော် json နဲ့ encod encode လုပ်ပြီးကျွန်တော်ထုတ်ပြရမယ်အဲ့ဒါဆိုရင် array တန်ဖိုးရတာနော်အဲ့ဒါမှကျလဲဟို token ဆိုတဲ့ session ထဲမှာ token key နဲ့ token ရဲ့ value ရှိတယ်အဲ့လို previous key နဲ့၎င်း previousUI တန်ဖိုးရှိတယ်ပြီးရင် flash ဆိုပြီးတော့ session ကို flash လုပ်တဲ့တန်ဖိုးပေါ့နော် account ကို flash လုပ်တယ်ဆိုတော့ကျွန်တော်ကထောက်စာပဲထားပြီးတော့နောက်တင်ရဲပြန်သုံးလို့မရအောင်ဖြစ်ပြီးတခဏတွေ့ရလိမ့်မယ်ဆိုနေရကြတော့ fiber ကူလာတယ်အဲ့တော့ကျွန်တော်က UI မှာ get session ဆိုရင် fiber ကူလာတော့ပဲနှိုင်းယူလိုက်မှာ fiber ကူလာရလာတယ်မှတ်မလား okay get အဲ့တော့ဒါကကြတော့ကျွန်တော်က session ညအားလုံးအဖြေထုတ်ပြရတယ်နော်တခုစီယူခြင်းကျွန်တော်ဒီလိုယူလို့ရတယ်လို့နော်မေးစုခဏကြာရင်ကျွန်တော်တို့ရမှာတော်တော်များများအဲ့ကြမှာအာယုံနေနောက်မှာဆိုလို့ကျွန်တော်ကြူပြောတာအဲ့တော့ရှိမဲ့ session တွေကိုဖြတ်ပစ်ချင်တယ်ဆိုလို့ကျွန်တော်ကအလွယ်လေးပဲပမာလဲဆိုတော့မှလာပြီးတော့ raw get ဆိုပြီး session အားလုံးကို s dent delete sec sucks sec accept scss ပြီးတော့ scss i was scss i was session c1 dr ri controller ရဲ့DENT delete SEC SAS ကိုခေါ်ရမယ်။အဲဒါကြတော့ရှိတဲ့ session အားလုံးကိုကျွန်တော်တို့ဖြတ်ပြစ်ပါတယ်နော်။ delete set ကိုကျွန်တော် corner table လာပြီးတော့ public function ပြီးရင် delete set ကိုရောက်မယ်။ request တစ်ခုကျွန်တော်အဆုံးအတိုင်းပဲအပေါ်အတိုင်းပဲယူထားမယ်နော်။ request မပါဘဲကျွန်တော် session set လို့ရတဲ့အနေရှိရကျွန်တော်ခဏတိုင်းပြပေးမယ်။အဲဒါ glue session ဟဲ့ပါအောင်လုပ်သုံးပါမယ်နော်။အဲတော့ရှိတဲ့ session တွေအားလုံးကိုဖြတ်ပြစ်ပြီးတော့ကျွန်တော် request ကိုမှကျွန်တော်က session အားလုံးကိုယူပြီးတော့ flushing လုပ်ပြမယ်။
မှ FLESA နဲ့ FLUSA flash ရှိတယ်ကျွန်တော်က FLUSA flash ကိုသုံးရမှာ FLUSA flash ကကျွန်တော်ခဏမှပြရပြီမိတ်ဆွေဘာလုပ်လဲဆိုတော့နော်ပြီးရင်ကျွန်တော် ID UR return view မှာကျွန်တော် home သွားချလိုက်နော်အခိတ်ကအဲ့ကျွန်တော်ဒီမှာ refresh ပြန်လုပ်ပြီးပုံမှန်အဖြစ်မှာ session ထဲမှာတန်ဖိုးအားလုံးရှိနေကျွန်တော်ဟို button နှိပ်ရအောင်ပေါ့နှိပ်ဖို့ button လေးတိဆောက်လိုက်အောင်နှိပ်ဖို့ button လေးတိဆောက်ဆိုတော့ဒီအောက်ကိုသွားလိုက်မယ်သွားပြီးတော့သူကကြောက်ကျွန်တော်က delete session မလား delete session ရောက်မယ်ဆိုတော့ကျွန်တော်ဒီမှာ delete session ကိုပြထားလိုက်ပြီးရင်ကျွန်တော်ကdelete delete all sec di1 session sec ssi1 session လို့ sd ပါထည့်ပြီးတော့ done ပြထားလိုက်မှာ line page လေးခံထားလိုက်အောင်ပါကျွန်တော်โอเคๆเออเรามา refresh เปลี่ยนลงละไอ้ดิไลน์นี่ဖြစ်နေมา delete all session ခုကျွန်တော်มา refresh နောက်ထပ်တစ်ခုလို့လဲမှာ program ဆိုတဲ့ key เนี่ยသူ့ရဲ့ value อ่ะရှိနေတော့မယ် previous ပါလဲ value ရှိတယ်ကျွန်တော် flash မှာလဲတတ်မှုရှိတယ် name မှာလဲတတ်မှုရှိတယ်ကျွန်တော် delete all session ဆိုပြီးနှိပ်ချလိုက်ကြည့်လိုက်ဟုတ်အလိုင်းဝါဘယ်လိုရောက်အောင် session อ่ะ delete set ကိုမတွေ့ဘူးလို့ဖြစ်နေတယ်ဆိုတော့ကျွန်တော် session controller ဒီကိုတစ်ချက်တော့လဲမယ် delete set ကဘာလို့မပြောင်းအောင်စလုံးမမတူလို့နော်အဲ့တော့မလာဟာရက်ဆက်ချလိုက်ရှီကိုပြန်သွားဒီမှာဟာရက်ဆက်ချ delete all session လို့တစ်ချက်နှိမ်ရင် whoop something block wrong delete some better exit နော် delete set not exit ဆိုတော့ဘာကိုပြရလဲဆိုတော့ကျွန်တော်တို့ဒီကိုတစ်ချက်သွားကြည့်လိုက် delete set မရှိဘူးလေ delete set ဒီမှာကျတော့ delete set delete set ကရှိရောဘာမှမရှိအောင်โอเค delete ဆက်ရအောင်နော်ဒီခုကျွန်တော်ဒီမှာ set session ဆိုပြီးချက်ကြည့်လိုက်အမ session တန်ဖိုးတွေအားလုံးရှိရ get all session get session ဆိုလည်းဒီမှာတန်ဖိုးတွေရှိရအခုကျွန်တော် delete ကိုတစ်ချက်လှုပ်လိုက်မယ် delete ကိုတစ်ချက်နေတဲ့ session တွေအားလုံးပျောက်ကုန်လိမ့်မယ်နော်ရှိရ delete ရဲ့ session အားလုံးကျွန်တော် flushing လုပ်ပြတာလေနော်โอเคအဲ့ကောင်ကတစ်ချက်ပြီးတော့ကျွန်တော်တို့က16 minutes တော့နော်နောက်တင်ကန်သားမှာဆက်မယ်